မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်စက်တင်ဘာလ4ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးဖူချိန်များမှာနေပြည်တော်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်လို့မှာဖမ်းရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်တင်တင်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်တက်တက်မှာတိမ်ထူတက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်၊နေပြည်တော်နယ်၊ပဲခူးတိုင်းဒေသကြီးတို့မှာမိုးတိမ်တာများဖြစ်တော်လျက်ရှိပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်အထက်တက်မှာတိမ်ထူထန်နေပါတယ်။ဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တက်တော်ချက်များအရတောက်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုက်ဖုန်းမုန်တိုင်းယာဂီဟောင်းအနောက်နောက်မြောက်ဘက်သို့ဖြင်းညင်းစွာရွေ့လျားခဲ့ပါတယ်။အဆိုပါတိုက်ဖုန်းမုန်တိုင်းယာဂီဟောင်းအနောက်ဘက်သို့ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားနည်းငယ်မှအားတင်းတင်းရှိနေပါတယ်။မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်မုတ်တမာကွေမွန်တနေသာအကောင်ရတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်များကြောက်ပြီးလှိုင်းတက်တဲ့မှာလှိုင်းကျင်းနိုင်ပါတယ်။မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လေပြင်းမှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြမမြဝကျွန်းပေါ်မုတ်တမာကွေမွန်တနေသာအကောင်ရတချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ9ဘီမှ9ဘီခန့်နဲ့ရခိုင်ကမ်းရတချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ9ဘီမှ9ဘီခန့်ရှိနိုင်ပါတယ်။မနှက်ပြတ်မွတ်တက်ချိန်ထိခက်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီးနယ်၊ကယားပြည်နယ်တို့မှာနေရာကျကျ၊ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ပဲခူးတိုင်းဒေသကြီး၊အေရဝတီဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာအနှံပြားမိုးထစ်ဆုံရွာပြီးရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကျနိုင်ပါတယ်။နေပြည်တော်နဲ့အနီးတဝိုင်းမနှက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အနှိမ့်ဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုင်းမနှက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနှိမ့်ဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းမနှက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်နဲ့အနှိမ့်ဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးပုံနေပါမယ်။ရေကြီးမှုအခြေအနေတွင်စစ်တောင်းမြေစိုးရိမ်မှန်နိုင်တရှိနေမှုအခြေအနေဒီကနေ့မနက်မြမစနောချိန်9နာရီခွဲချိန်တိုက်ထွာချက်အရစစ်တောင်းမြေဟာတောင်ကုမြို့မှာရင်းမြို့ရဲ့စိုးရိမ်မှန်19.69ပေ600စင်တီမီတာအထက်သို့တပိခန့်26စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရိမ်မှန်ထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်သို့ဖြစ်ပါ၍တောင်ကုမြို့နယ်အတွင်းရှိမြေကမ်းဤနယ်မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။